မင်္ဂလာပါရှင်မြောက်ပလတ်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုစီစဉ်ကိုတင်ဆက်ပေးပါရမေကျမရောသတင်းဒီကိုတင်ဆက်ပေးသွားမယ်ဒီနေ့တို့ပါဒီနေ့တို့တင်ဆက်ပေးမယ်နောက်ဆုံးရစိတ်ဝင်စားဖို့တပြင်ကြောင်းရတွေကတော့ NLD အနေနဲ့ဆုံးရအဖွဲ့မှပါဝင်တဲ့သူတွေကိုယာထားပြီးဖြစ်ကပြင်ဆင်မှုလောအပ်ပါကနောက်ဆုံးချိန်ထိပြင်ဆင်မှုတွေလှောက်ဆောင်မယ်ဆိုတဲ့သတင်းဒီကနေ့နက်နက်ပိုင်းကမဟာဗန္နူလာတရားစင်မှာရင်းရှိစီးစင်တိုက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်း ထိုင်းဒီဘတ်တောက်တန်းစုကိုထိုင်းနိုင်ငံရောက်ဗကောသူကကန့်ထူတော့ပြန်ပြီဆိုရတဲ့တွင်လောက်ခံလာစာပြေဝါများရှိတဲ့အတွက်ဘူဂျောင်းအောင်ဆန်းလန်းပေါ်ရှိ BYM လုံငန်းတွင်မှအလုံတမားရာချီဆန်းနာပြရဲဆိုရတဲ့တွင်ဂျိုးဝိုင်နန်တမနာကျန်းသ္သာခန်ယူပွဲမတိုင်ခင်လုံဂျုံယီအကြောင်းပြချက်နဲ့အမေကန်ပါလီမန်လွှတ်တော်ကိုလော့ဒောင်းချရဲဆိုရတဲ့တွင်လာမည့်တဲ့တွင်ပတ်အနေငယ်တွင်အိန္ဒိယကမြမပါဝင်အိန္ဒိချင်းနိုင်ငံတွေကိုကာကွယ်စေးပြတ်မယ်ဆိုရတဲ့အတွက်အစရှိရဲ့တဲ့ရင်ကြောင်းရာတွေကိုတင်ဆက်ပြမှာဖြစ်ပါတယ် အခုတင်ဆက်ပေးမယ့်သတင်းကတော့ NLD အနေနဲ့အစိုးရဘက်မှပာဝန်မိသူတွေကိုယှထားပြီးဖြစ်ကပြင်စင်ဘုတ်လိုအပ်ပါကနောက်ဆုံးချိန်ထိပြင်စင်မှုတွေလှောက်ဆောင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီဖွေးချုပ် NLD အနေနဲ့အစိုးရဘက်မှပာဝန်မိသူတွေကိုယှထားပြီးဖြစ်ကပြင်စင်ဘုတ်လိုအပ်ပါကနောက်ဆုံးချိန်ထိပြင်စင်မှုတွေလှောက်ဆောင်သွားမယ်လို့ NLD မှပြောရေးဆိုခွင့်ရှိသူဒေါက်တာမြို့ညွန့်ကညမပလက်ဖောင်းကိုပြောပါရစေ။ လာမဲစီစီစီဝေးကအဆိုးရွားဖွဲ့ဖို့ရဲ့လို့မဟုတ်ပါဘူးအဆိုးရွားဖွဲ့ဖို့ကကျွန်တော်တို့ကလူတွေရထားတာပဲရှိပါတယ်အလုံးလည်းအတိအကျမဟုတ်သေးပါဘူးနောက်ဆုံးချိန်ထိပြင်လို့ရပါတယ်လာမဲစီဝေးကတော့ပုံမှန်ပါပဲကျွန်တော်တို့ကအဆိုးရွားဖွဲ့အတွက်ရထားပြီးသားပါလို့ဒေါက်တာမြို့ညွန့်ကပြောပါတယ်လာမဲပါတီဘ ਹੁ လုံမှုဆောင်စီဝေးကိုနေပြည်တော်ရှိပါတီဌာနချုပ်မှာဇန်နဝါရီ24ရက်နေ့မှာကျင်းပပြုလုပ်မှာဖြစ်ကြောင်းသိရပါတယ်အဆိုးရွားဖွဲ့ရင်းနဲ့ပတ်သက်ပြီးတော့နိုင်ငံတော်ဦးတိုင်မြင်ကံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည် ਨੇ နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ဟာနိုင်ငံတာဝန်တွေကိုထမ်းဆောင်နေရတဲ့အတွက်ကြောင့်အစည်းအဝေးတက်ရောက်မှာမဟုတ်ပေမယ့်အကြံဉာဏ်တွေပြီးတော့မှာဖြစ်ကြောင်းသိရပါဗျာ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဒီကနေ့နနက်ပိုင်းကမဟာဗန္ဓုလတံတားဆင်းမှာရင်းရှိစီးစင်တိုက်မှုဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီနေ့ဇန်နဝါရီ16ရက်နနက်ပိုင်းချိန်ကရန်ကုန်မြို့ရှိမဟာဗန္ဓုလတံတားပေါ်မှာကုန်ကားတစ်စီးဘရိတ်ပေါက်ရာကနေရင်းရှိစီးစင်တိုက်မှုဖြစ်ပွားခဲ့ပါတယ်။အဆိုပါရင်းတိုက်မှုဖြစ်စဉ်မှာတိုက်ဆုံသူမရှိခဲ့ပေမဲ့လေ ကွန်ဒိနာယင်အောက်ကိုရောက်ရှိသွားတဲ့ငားရင်မောင်းတအူကတော့လက်ထိပ်ခိုက်သွားတဲ့အတွက်ကြောင့်ရန်ကုန်စည်ယုံကြီးကိုပို့ဆောင်ပေးရတယ်လို့ယင်တိုင်းမှုဖြစ်စင်မှလာရောက်ကူညီပေးတဲ့လူမှုကူညီရေးအသင်းကနေသိရပါတယ်။အဆိုပါယင်တိုင်းမှုဖြစ်စင်မှာမဟာဗန္နူလာတရားပေါ်မှာရခင်ငှက်တဲ့ယင်ကြောချက်တဲမှုတွေပုံမှုဖြစ်ပွားခဲ့ပြီးတော့တန ਾਈ ကန့်ကမှယင်ကြောရှင်းလင်းမှုတွေလှူဆောင်ပေးရတယ်လို့သိရပါတယ်။လက်ရှိမှာတော့အဆိုပါယင်တိုင်းမှုဖြစ်စင်နဲ့ပတ်သက်ပြီးသက်ဆိုင်ရာတာဝန်ရှိသူတွေကဖြစ်စဉ်သေးသေးကိုစုံစမ်းစစ်ဆေးနေကြောင်းသိရပါတယ်။ နောက်ထပ်ပြောပြပေးမယ့်အကြောင်းအရာကတော့ထိုင်းတီဘတ်6တန်းစုကိုထိုင်းနိုင်ငံရောက်ဗကုတူကကန့်ကျိုးတ ्वा ပြံပြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်နဝါရီ18ရက်နေ့ထုတ်ထိုင်းတီဘတ်6တန်းစုကိုထိုင်းနိုင်ငံရောက်ဗကုတူကဆုတ်ခူးသွားတယ်လို့ထိုင်းခြေစိုက်လအမှူးကူညီစောက်လျှော်ရေးကော်မတီ AEC မှဦးရဲမင်းကပြောကြားထားပါတယ်။ထိုင်းစိုးရတီအမြင့်ဆုံးပထမဆုံးဘတ်6တန်းတစား တိုင်းယောက်ဘိုးတိုင်းသူလေးစုကူးသွားပါပြီ။အေအီစီတန်းချက်ချင်းဆက်သွဲလာပြီ။အေအီစီမှလုံကြုံစိတ်ချရတဲ့နေရာမှာဒီကနေ့ညထင်းသိမ်းဆောက်ရထားပြီးတော့ထိုင်းချီစုငွေတွေကိုမြန်မာပြည်ဘန်နေယကူညီဆောင်ရွက်ပေးတော့မှာဖြစ်တယ်လို့ဥယဲမင်းကလူမှုကွန်ရက်ကတစ်ဆင့်ပြောကြားထားပါရယ်။ပြီးခဲ့တဲ့အပတ်တုန်းကလည်းထိုင်းတီဘက်၆တန်းစုကိုမြောက်ရီမျိုးမြန်မာနိုင်ငံသားစနီးမောင်နန်းနဲ့ဦးကကန့်ထူခဲ့ပါသေးတယ်။ အခုတင်ဆက်ပေးမယ့်သတင်းကတော့လောကလာစားပြေဝများရှိတဲ့အတွက်ဗိုလ်ချုပ်အောင်ဆန်းလမ်းပေါ်ရှိ BYMA လုံကန်းကွင်းမှာလောက်သမားယာချီစန္ဒပြတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ နိုင်ငံမျိုးပို့ကြအောင်စမ်းလမ်းမပေါ်ရှိဘီဝိုင်းအမေလုပ်ငန်းခွင်မှာအလုပ်သမားရာချီမှာလောက်ခလာစာပြေဝရရှိရေးနဲ့လူမှုဖူလုံရေးစစ်ဆေးဖို့ရရှိရေးတို့အတွက်ဒီကနေ့ဇန်နဝါရီ16ရက်နေ့လယ်ပိုင်းအချိန်ကအစတင်ဆန္ဒထုတ်ဖော်ခဲ့ကြပါဗျာလစာတွေကို၃မှတ်၂မှတ်ရှင်းရမှာတွေကိုတစ်ပတ်ပဲရှင်းနေ PPE လုပ်ငန်းခွင်ဝစ်စုံတွေဆိုရင်လဲ၈000လောက်ဖြတ်ခမ်းရတယ်အချိန်ပိုကြေးတွေလည်းမရဘူး လမှုဖ e ူလုံရေးဈေးတွေလည်းကျွန်တော်တို့အလို့သမားတွေကမရဘူး။14ရက်တစ်ပတ်ကိုအနည်းဆုံး2500 3000ကဖြတ်တယ်။အခုကဆောက်လို့ပြီးတော့မေးအလို့သမားတစ်ယောက်မှလမှုဖူလုံရေးမခန်စားရဘူး။ကျွန်တော်တို့အလို့သမားတွေကအထက်ပိုင်းတာဝန်ရှိသူတွေနဲ့ညှိနှိုင်းခိုင်းပါတယ်။ဘလို့မှမညှိနှိုင်းပေးဘူး။ဒါကြောင့်အခုလိုစန္နာထုတ်ဖို့ရတာဖြစ်တယ်လို့စန္နာပြဝဲမန်ပါဝင်တဲ့အလို့သမားတွေကပြောပါတယ်။အဆိုပါအလို့သမားတွေဟာ Yoma Century Cement ကိုတိုက်ဆိုင်ရေးဆောင်ရွက်နေတဲ့ BYMA မြန်မာမအလို့သမားတွေဖြစ်ကြောင်းသိရပါတယ်။ ထတဲ့တဲ့ရင်တပုတ်နေနဲ့တင်ဆက်ပေးမှာကတော့ဂျိုးပိုင်နန်သမရကျန်းသစ္စာခံယူပွဲမတိုင်ခင်လုံကြုံရေးအចောင်းပြကျတဲ့အမေရိကန်ပါလီမန်လွှတ်တော်ကိုလော့ဒောင်းချရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်မှာဗော်ရိုနီမှာကျင်းပပြုလုပ်မဲ့အမေရိကန်ရွေးကောက်ခံသမရဂျိုးပိုင်နန်ကျန်းသစ္စာဂျိန်းဆိုပွဲမတိုင်ခင်ဝါရှင်တန်ဒီစီမှာလုံကြုံရေးတီတင်းကြွကြွခြားထားကြောင်းသိရပါရတယ်။တနေ့လာနေ့အစောပိုင်းကတော့ပြင်ပလုံကြုံရေးအနေအထားပါလီမန်အဆောက်အအုံအနောက်ဘက်ညနေစာရှိတာဝန်ရှိသူတွေကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးခဲ့ပြီးတော့ ပါလီမန်အဆောင်ကိုပိတ်ထားခဲ့ကြတဲ့အကြောင်းသိရပါတယ်။ပါလီမန်အဆောင်အတွင်းရှိနေသူတွေကိုလည်းဗရင်မောက်တွေနဲ့တကားတွေကနေဝဲဝဲနေဖို့ညွှန်ကြားထားပြီးတော့ပုံမှန်အတိုင်းလှုပ်ဆောင်ဖို့ခွင့်ပြုပေးခဲ့ပါတယ်။ဝါရှင်တန်ဒီစီကတာဝန်ရှိသူတွေဟာဂျိုးဘန်န်ကျန်းသက်စာဂျင်းဆိုဝဲမတိုင်ခင်မျိုးဝတ်တွင်လှက်လှဲစောင့်ကြည့်နေတဲ့လုံခြုံရေးတပ်ဖွဲ့တွေကိုတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့စုံရင်နေကြစဉ်အခုလိုအအနေပေးသတိပေးမှုတွေဖြစ်ပေါ်နေတာပါ။ လတ်ရှိမှာတော့ FVI ကအမျိုးသားလုံခြုံရေးအစ2500000နဲ့အတူစောက်ကျစ်စစ်စေးနေရလို့သိရပါဗျ။တမတော်တက်ကြမ်းတက်စာဂျင်းစိုးပွဲနှီးကက်လာတဲ့အချိန်ထရန်ထောက်ကန်သူတွေအများပြားကလည်းနိုင်ငံတလွှားကအစိုးရအဆောင်တွေနှီးမှာလက်နက်ကင်ကဆွေးနေကြတယ်လို့လည်းသိရပါဗျ။ယခုလစောပိုင်းကပါလီမန်ဆောင်ကိုထရန်ထောက်ကန်သူတွေဝိုင်းရောက်စီးနှင်းခဲ့တဲ့ဖြစ်ပျက်ပြီးတဲ့နောက်မှာဗိုလ်တော်ဦးနေခမ်းနာမှာလက်နက်ကင်တံပန်းမှုတွေဖြစ်လာနိုင်ကြောင်းသုံးယင်မှုတွေရှိနေတာလည်းဖြစ်ပါတယ်။ ဆလတ်တင်ဆက်ပေးမိတဲ့တဲ့ကတော့လာမယ့်တဲ့ပင်ပတ်အနေငယ်အတွင်အိန္ဒိယကမြန်မာအပါအဝင်အိန္ဒိချင်းနိုင်ငံတွေကိုကာကွယ်ဆေးဖြည့်မယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးပါမယ်။အိန္ဒိယကကာကွယ်ဆေးသနမန်ဆိုင်ရာလာမယ့်တဲ့ပင်ပတ်အနေငယ်တွင်းကိုဗစ်ကာကွယ်ဆေးတွေကိုအိန္ဒိချင်းနိုင်ငံတွေကိုတင်ပို့ဖို့စီစဉ်နေကြောင်းသိရပါပါတယ်။ပထမအဆုံးအနေနဲ့မြန်မာနိုင်ငံအပါအဝင်နီပေါ၊ဘူတန်၊ဘင်္ဂလားဒေ့ရှ်၊တီလင်ကာ၊အာဖဂန်နစ္စတန်မော်ဒိုက်နိုင်ငံတို့ကိုဖြန့်ဝေဖို့စီစဉ်ထားကြောင်းသိရပါပါတယ်။ ပထမဆုံးကိုဗစ်ကာကွယ်ဆေးတင်ပို့မှုဟာချီချီပြုမှုတရက်ဖြစ်ပြီးတော့နောက်ပိုင်းမှာသက်ဆိုင်ရာနိုင်ငံတွေအနေနဲ့ကာကွယ်ဆေးထုတ်လုပ်ရာ Siran Institute ဒါမှမဟုတ် Bharat Biotech ကနေဝယ်ယူနိုင်မယ်လို့သိရပါဗျ။အိန္ဒိယနိုင်ငံမှာတော့ကိုဗစ်ကာကွယ်ဆေးထုတ်မှုအစည်းအဝေးကိုစနေနေ့ကစတင်နေပြီတော့ပထမအဆုံးနေမှာပဲလူပေါင်းတသသမာ90ကြော်ကိုကာကွယ်ဆေးထိုးနှံပေးပြီးဖြစ်တယ်လို့သိရပါဗျ။ဂျပန်နိုင်ငံကလည်းအိန္ဒိယဆိုးရဌာန်ကနေကာကွယ်ဆေးအကူအညီနောက်ဆုံးတောက်ခံထားပြီးတော့ မြန <laughs> <laughs> mm ်မာဆိုရရကလည်းအိန္ဒိယဆီရမ်အင်စတီကျူတံကနေကာကွယ်ဆေးဝေယူဖို့အတွက်လက်မှတ်ရေးထိုးထားကြောင်းကြည်ညာထားပြီးတော့ဘင်္ဂလားဒေ့ရှ်ကလည်းဝေယူဖို့သဘောတူညီထားကြောင်းသိရပါတယ်။ဟုတ်ကဲ့ပါရှင်။မြန်မာပလက်ဖောင်းရဲ့ဒီနေ့တာတရေများစူးစီးမှုစီစဉ်ကိုတနေ့လောင်းနေ့ကနေတောက်ကြနေ့ထိညနေ6နာရီခွဲချိန်မှတင်ဆက်ပေးနေပါတယ်။ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။